ကျွန်တော်တို့ဒီသူတို့နဲ့အတူတပါးရည်ရည်တယ်နော်ဒီအမှုဟာမတရားတဲ့အမှုဖောင်ရောက်ဆယ်ဖမ်းတဲ့အမှုဒါကြောင့်မလို့သူတို့အများဆုံး ကျွန်တော်တို့ရောက်နေတယ်ဒါကြောင့်မို့ကျွန်တော်တို့အားလုံးဝိုင်းပြီးတော့စူးစမ်းပြီးတော့ဒီရေးကိုလုပ်လို့ပါနော်အဲ့တော့တစ်နှစ်ပြည့်သွားပြီကျွန်တော်တို့တန်တရာပူကျဲလာမယ်နှစ်နှစ်ပြည့်သွားပြီပူကျဲလာမယ်သုံးနှစ်ပြည့်သွားပြီပူကျဲလာမယ်အဲ့တော့သူတို့မလို့မချင်းကျွန်တော်တို့တန်တရာပူပြီးကျဲလာ